အခန်းစက်နဲ့သူတို့ကလောကကြီးတစ်ခုလုံးသူတို့အပေါ်တစ်ခုခုဂျေဆုဆက်ရမယ်လို့မခံစားတတ်ကြ။တင်းရှင်းတဲ့နေထိုင်ရခြင်းအပေါ်လောကကြီးကဂျေဆုတင့်နေရမယ်လို့ရှောင်မပြောပါနဲ့။ခ봐လောကကြီးကတင့်ကိုဂျေဆုဆက်เสียရမှာမရှိတာ။ဒီမှာခ봐လောကကြီးကအရင်ပထမအဖြစ်တည်နေလိုပါပဲ။ Robert Jones Badack လူကာစေကုတ္တရေးခံတဲ့ရောက်လာရတာကသူ့ကုမ္ပဏီရဲ့လူအင်အမြတ်ဌာနခွဲကဆေးလွတ်လို့ဖြစ်ပါတယ်။သူကအလုသမာထောက်ပံ့ကူညီရေးအစီအစဉ်မှမိန်ကွန်ပြောစဉ်အလုသမာဝန်တန်းတွေနဲ့ပြည်တနာတက်လိုပါပဲ။လူကာစေကုတ္တရေးဝင်ရပဲမဲ့ကုန်ကြစီရိုက်တော့ခြင်းလွတ်ပါတယ်။လူကာစ်က MBA ဘွဲ့ရပြီးကလေးကသူ့ရဲ့ပထမဆုံးအလုပ်ကြီးအကြကြီးအဖြစ်ကုမ္ပဏီအလုပ်တစ်ခုရခဲ့တယ်။ သူရတဲ့ကုမ္ပဏီကိုအမှန်ယုံကြည်ပြီးစွဲလန်းတန်ရုံစင်ကြီးခဲ့တယ်။သူပေးခဲ့တဲ့အကြံဉာဏ်တွေကြောင့်သူ့ရဲ့ကြီးကျက်ရည်မှုဟာကုမ္ပဏီအတွက်အမြင့်အဆုံးရအောင်ရှာနိုင်ခဲ့တယ်လို့သူကရှင်းပြတယ်။လှုပ်ဖော်တွေကိုလည်းပိုဆန်းဆောင်းရေခါအောင်သူကူညီခဲ့တယ်လို့ဖြေခဲ့တယ်။ပြီးခဲ့တဲ့အပတ်အတင်းရဲ့အစီအဝေးမှာသူစကားပြောတာကိုဘယ်သူမှအာရုံစိုက်နားမထောင်ကြဘူးတဲ့။ သူကိုခေါင်းဆောင်နေရာတင်ပေးဖို့ဘော့စတန်တောင်းဆိုဖို့ကိုတော့သူဆီစဉ်နေခဲ့တယ်။အာနာရှိလာမှသူမိန်ကွန်ကိုနားထောင်လာကြမယ်လို့သူထင်နေခဲ့တယ်။သူ့ကိုရာဒူးတို့မြင့်ရဲ့အပေါ်ကြီးကျက်ရေးမှုကစိတ်မဝင်စားဘူး။ရာဒူးတက်ချင်ရင်သူ့ကိုလေးတန်နဲ့နဲ့ရှော့ဖို့လိုတယ်လို့ကြီးကျက်ရေးမှုကဝေဖန်တယ်။ဝေနန်းတွေကိုစကားပြောတဲ့အခါဘဝင်မြင့်တဲ့အထွက်နေတာကိုပြောတာပါ။ သူသဘောထားနဲ့ပတ်သက်လို့ဝန်ထမ်းတွေကအကြီးကျယ်ရေမှုစီတိုင်တော်ကြတယ်။လူးကပ်စ်ကလူသားအရင်အမြင့်ဌာနခွဲကိုတိုင်တဲ့အခါအဲဒီဌာနခွဲကသူ့ကိုစိတ်ကူတာခံဖို့တိုက်တွန်းလိုက်တာပါ။လူးကပ်စ် ਨੇ ဒီမှာစကားပြောကြည့်တဲ့အခါသူကကွန်မဏီကိုလူသစ်အဖြစ်နောက်ဆုံးမှရောက်လာပေမဲ့သူသားရာထူးတက်သင့်တယ်လို့ခံစားရကြောင်းပြောပါတယ်။သူမှာကွန်မဏီကိုတိုးတက်စေမဲ့အကျင့်အစီတွေရှိတဲ့တဲ့။ လက်ရှိလာသာထပ်ပိုပြီးတင့်တယ်လို့ဆိုနေပါဗျာ။ဒါပေမဲ့သူရည်ညွှန်းချက်တွေကဝန်တန်းလှုပ်ဖို့ဂိုင်ဘက်တွေနဲ့ကြီးကျက်ရေးမှုအတွေ့ပြည်သနာတွေဖြစ်နေတယ်ဆိုတာကိုတော့သူကနားလဲကြောင်းပြောပါတယ်။လူးကာ स ရဲ့အလုံးတီတပေါ်သားကအလုသမားတွေကိုလမ်းမဘယ်ဆွဲခေါ်နေကြောင်းသူသိနိုင်တဲ့အတွေ့အလုသမားတွေ ਨੇ ဘလို့စကန်းတွားရမလဲကျမတို့ဆွေးနေကြတယ်။ လေရှိဝင်တ so ဲ့အများစုကဝင်းနှန်းတဲ့ကြာလာပြီးမှနောက်မှရောက်လာတဲ့ကောလိပ်ဘွဲယာတစ်ယောက်ကအပေါစီကဆေးရလာလို့အောင့်သက်သက်ဖြစ်မှာပဲဆိုတာနားလေတယ်လို့သူကိုယ်တိုင်ကပြောပါတယ်။သူကဝင်းနှန်းတွေကိုမိုင်မဲတယ်လို့သဘောထားကြောင်းသူဝင်ခံပါလေ။ဝင်းနှန်းတွေအလုံးကသူ့အပေါကုမဏီရဲ့အကောင်ဆုံးလူလို့သဘောထားလာစီမဲ့သူ့ရဲ့အပြုအမူတွေပြုပြင်ဖန်တီးရမာတွေကိုစိတ်ရင်းတခုလို့ဖို့လူးကက်စ်ကသဘောတူလိုက်ပါတယ်။ စီရင်တဲ့ပါရာအကုန်လုံးတော့မလုံနိုင်သေးဘူးလို့ဆိုပါတယ်။နောက်နှစ်ပတ်ကြာတဲ့အခါလှုပ်ရတဲ့ပြောင်းလဲချက်တွေညှိကြတယ်။တခြားလူတွေကိုအကြံပေးစရာလောက်တာတွေရက်လိုက်တော့မယ်လို့သူကပြောတယ်။သူပြောတာတွေအတင်းနှောင့်ခိုင်းတာမျိုးလဲမဟုတ်တော့ဘူးလို့ပြောတယ်။ဝန်ဟန်းတွေကသူ့ကိုမေးခွန်းထုတ်ပြီးအယူအဆတွေမေ့စင်တာကပေါ်လာပါတယ်။လမ်းကြောင်းမှန်ကိုခြေချမိပြီလို့တော့သူကထင်နေတယ်။ သူတံမိုးရှိတဲ့ဝင်နှန်းတရားဖြစ်ရစီကိုဥတီနေမိပြီလို့လူးကတ်စ်ကပုံမူယုံကြည်လာပါတော့တယ်ဆက်ကြဝလာရဲ့အလေကောင်းမှာဂျိနုတ်တို့အားလုံးဘဝထဲမှာကိုဝေစုနဲ့ကိုတင့်တင့်အောင်တော့လူချင်းနေကြတာပဲဘလို့ပဲဖြစ်ဖြစ်တင့်တင့်ရှောက်လုံကျင်းကျဲမှာမရှိတာကြောင့်တေစုံတရားကြီးစုဆက်လာတာမြို့ပူတာဖြစ်နိုင်တယ်အောက်ပါအချက်တွေမှာတင့်အကောင်းမြင်တုံ့ပြန်နိုင်ပါတလား လုပ်ငန်းတာဝန်အများစုမှာပြင်းပြလူတွေထက်တင်ကပိုကောင်းကောင်းလှုပ်ဆောင်နိုင်တယ်လို့ထင်တယ်။အကျိုးဆက်တွေကိုလက်ခံမယ့်အစာပြည်တနာတွေကတင့်လန်းကြောင်းနဲ့တွင်ထိုးထွက်စကားပြောချင်တာပုံများတယ်။တင်ဟာအောင်မြင်ဖို့ရာမွေးဖွားလာတယ်လို့သင်ယူနေတယ်။တင့်ရဲ့ကိုကိုကိုတက်မိုးထားခြင်းကတင့်ရဲ့ရုပ်ဥစ္စာဒဏ္ဍာနဲ့ခြိနှောင်ထားတယ်လို့သင်ထင်တယ်။သူများရဲ့အကြောင်းနားထောင်ရတာထက် အက so ောင်ကိုပဲတင်ပြောချင်နေတယ်။တင်ကတိတ်ခက်ခက်ခဲခဲမကြိုးစားဘဲနဲ့အောင်မြင်နိုင်လောက်အောင်စမက်ကြတယ်လို့ကိုကိုကိုထင်နေတယ်။တခါတရံတင်အားထုတ်ယူလို့မရနိုင်တာတွေကိုဝယ်တဲ့အခါမှာကိုကိုကိုတရားတယ်။ဒါရဖို့ထိုက်တန်တယ်လို့ကိုဘာသာပြောနေတယ်။ကိစ္စများစွာမှာတင်ကကျွမ်းကျင်သူပဲလို့စဉ်းစားနေတယ်။လောကကြီးကကျွန်ုပ်တို့ကိုဂျေစုဆက်ရမယ်လို့ဘာကြောင့်ခံစားနေကြရတာလဲ။ လူးကက်ကသူ့ဘဝတလျှောက်လုံးသူဦးရဲသောသားအဖြစ်ကြီးပြင်းလာခဲ့သူပါ။သူမိဘတွေကိုယ်တိုင်ကသူ့ရဲ့သားကိုကောင်းစားအဖြစ်မွေးလာသူမှုမလွဲမသွေအောင်မြင်ရမယ်လို့အတိဆွဲမှတ်နေတယ်။ဒါကြောင့်လူးကက်ပွဲရသွားတော့ကြီးမြတ်ရမယ်ဆိုတဲ့ပန်းတိုင်ကိုယုံကြည်ဆွဲမှတ်လာတော့တာပါပဲ။ဘယ်အလို့ရှင်းမဆိုသူ့ရဲ့ပါရမီကိုချက်ချင်းအပြည့်အမတ်ပြပြရမှာဖြစ်ပြီးသူ့တို့အထယ်ကိုပါလာတာကိုပဲကံကောင်းတယ်လို့မှတ်ကြရမှာပါ။ စင်ノートနေတဲ့ဒီကဘာလောကကြီးမှာအခွင့်အရေးတွေနဲ့အခွင့်ထူးခံမှုတွေကိုမကြကဏအုပ်ထွေးနေကြတယ်။မကြကဏလူတွေမှာပျော်ဖို့အခွင့်အရေးရှိတယ်တို့ဒါမှမဟုတ်လေးလေးစားစားဆက်ဆံခံရဖို့အခွင့်အရေးရှိတယ်လို့ထင်မှတ်နေတာဟာတခြားလူရဲ့အခွင့်အရေးတွေတွားကျူးကျော်ရင်ကျူးကျော်ပါစေဆိုတာမျိုးဖြစ်နေတယ်။ အခွင့်ထူးရဖို့ကိုဟာကိုစ조사ယူရမယ့်အစားလောကကြီးကပဲသူတို့ကိုယေရှုဆက်တဲ့သဘောနဲ့ပေးရမလို့လို့ပြုမှုနေတတ်တယ်။လောကကြီးကအစ်ကိုယေရှုဆက်တဲ့ ਨੇ လို့ခန်းစားရချက်ကအထက်တန်းကြတယ်ဆိုတော့အာယုံနဲ့တော့တုံ့စုံတရားမပတ်သက်ပါဘူး။တစ်ခါတစ်ခါမတရားဘူးဆိုတဲ့အပြီပဲ ਨੇ တော့ဆိုင်နေပါလေ။ယန်းတွင်ကြီးဆိုတဲ့စိတ်ပညာရှင်ဆာရေးစရာက generation me နဲ့ thena စစ်စစ်စစ် epidemic စာအုပ်တွေရေးခဲ့တယ်။ narcissism ဆိုတဲ့ကိုယ့်ကိုယ်ကိုအထင်ကြီးလွန်းတဲ့ဘဝမြင့်ယောဂအကြောင်းနဲ့အခွင့်အထက်မှူတွေအကြောင်းလည်လာတဲ့သူပညာရှင်ဖြစ်ပါတယ်။လူငယ်မျိုးဆက်သစ်တွေမှာယုတ်ဝိတ္ထုပစ္စည်းတိုးတက်ကြီးပွားလို့တဲ့လောဘယမတ်ကြီးပြီးအလောက်ကျူးစားလို့လို့စိတ်ကြတော့ကြာဆင်းနေတတ်တယ်လို့သူကဆိုတယ်။ ဒီအဆက်ပြတ်မှုအတွက်ဖြစ်နိုင်ချေအကြောင်းရင်းများစွာသူမကအကြံပေးရမှာအောက်ပါအချက်တွေပါနေတာတွေ့ရပါတော့တယ်ကုကုကတံပိုးထားမှုခလေးတွေတိုးတက်လာဖို့အာယုံစိုက်ရတာကထက်တန်လာကြီးခလေးတွေကိုကုကုကတံပိုးထားရေးတိုးတက်စေဖို့ဥတီတဲ့အကြောင်းတွင်းပရိုဂရမ်ဖြစ်တယ်ငါ့နဲ့ပတ်သက်တဲ့များအကုန်မဲတို့တင်င့အကောင်းဆုံးတို့စာတန်းတွေရေးထုတ်ထားတဲ့ရှက်အင်းကြီးတွေဝစ်ဆင်ခိုင်းတာမြို့ပေါ့ ကိုအပြူအမူအတွက်တာဝင်ယူတတ်အောင်လေ့လာရမှာမိဘတွေကဟန်တာကာကွယ်နေတာပို့လွန်းနေမှုကလေးတွေကသူတို့အပြူအမူအမားရဲ့အကျိုးဆက်တွေနဲ့ပတ်သက်လို့အတွေ့အကြုံရှိပါဘူးဘလို့တာဝင်ယူရမယ်ဆိုတဲ့တန်ဖိုးကိုမလေးလာဖြစ်ဘူးဥ္ဇာဒဏကျွဲဝအရှံပယ်ဖြစ်လေလေတာဝင်မဲ့ရံကားမှုကများတဲ့ကြတဲ့မိဘတတိရေကာကွယ်အလိုလိုက်မှုတွေလူကြီးလူကောင်းမျက်နာစုတ် ဒုစရိုက်ဂိုင်းကောင်းဆောင်တွေဖြစ်လာတယ်။လူမှုရေးမီဒီယာတွေကကိုကိုကိုအရေးပါမှုနဲ့ပတ်သက်တဲ့ယုံကြည်မှုတွေကိုတလွဲလောက်စားဖြစ်ပေးမှုဒီလိုလူမှုရေးမီဒီယာတွေကဟာဆစ်စစ်စင်ကိုလောက်စားဖြစ်မဖြစ်ကအေးစားမရှင်းလင်းဘူးအထက်တန်းကြရတယ်ဆိုတဲ့ဘဝင်လေဟမှုကတော့ကြီးဝတ်နေတယ်။ဒါပေမဲ့ကိုကိုကိုတံမိုးထားမှုကျော်ဝါရေးမှာ လူရေလူမှုရေးမီဒီယာပဲလှည့်ဖို့အကြံပေးတဲ့တက်တီတာဒကတွေတော်ရှိကြတယ်အခွင့်ထူးခံလိုမှုအာယုံရဲ့ပြေတနာလူကက်စ်ရဲ့အခွင့်ထူးခံလိုမှုအာယုံဟာရုံးမှာမိတ်ဆွေတွေတိုးတက်ရေးမဟုတ်တာသိကြတယ်လူရာတူးတိုးတက်ရေးအတွက်လဲအထောက်အကူမဖြစ်ဘူးအခွင့်ထူးခံလိုမှုစိတ်ကအရာရာရတင်ရတိုင်းတာရှာမီရေးကိုဟန်တာထားတယ် တင်ကခက်ခက်ကြဲကြဲမကြိုးစားကျင်တော့ပဲတင်ကိုကျေးဇူးဆက်တင်တာတွေမရဘူးလို့ညည်းညူနေရင်အလုရှုပ်နေတော့တယ်။အဲ့ဒီအစားတင်မျောလင့်နေတာကတင်ကဘယ်သူပဲဘဲဝါပဲဆိုတဲ့အပေါ်မှာအခြေခံပြီးရတင်တာတွေပဲ။တင်အပြုအမူတွေအတွက်တာဝန်ရှိတာတွေလက်တင်ခံနိုင်စွမ်းမရှိတော့ဘူး။လူတွေအပေါ်ယထာဘုရားမကြတာတွေတောင်းဆိုမိလာတယ်။ဆက်ဆံရေးတစ်ခုအပေါ်အ되ပဲရှိတဲ့လမ်းနဲ့ပေါင်းယုံတင်တာတွေပြက်ကွက်တော့တယ်။ အမြဲတမ်းတောင်းဆိုတတ်တာကငါကောင်းကောင်းဆစ်ဆန်ခံရဖို့ထိုက်တန်တယ်လို့တွေးနေရင်ကိုယ့်ကိုကျင့်ကြင်နာနာရှိမဲ့အပေါင်းအဖော်မျိုးဆွေးဆောင်နိုင်စေမဲ့မိတ်ဓာမျိုးပေးဖို့ပြက်တနာတွေရှိနိုင်တယ်။တင်ကိုတင်မဲအာယုံပြုတ်နေရင်စာနာစိတ်ထားဖို့ရာအလွန်အကျွံစိတ်ခေါ်ရာကျနိုင်မယ်။တင်အခွင့်တူးခံလူရက်နဲ့အရာရာတင်မျောလင့်တယ်လို့မရတဲ့အခါတင်မဲတားကောင်ဖြစ်နေရတယ်လို့နဲ့မခံကျင်စိတ်တူးတူးခါခါဖြစ်နေမယ်။ တင်ရှိနေတာတွေနဲ့ကြည်နဲ့ရောက်ရင်းပြီးတင်လုံနိုင်တာတွေလွတ်လွတ်လැလ့လုံနေမဲ့အစားတင့်မှာမရှိတာတွေအပေါ်မှာပဲအယုံဆိုင်ပြီးတင်မလုံနိုင်တဲ့ကိစ္စတွေအပေါ်မှာပဲစိတ်ကအယုံကြနေမယ်။တင့်ဘဝရဲ့အကောင်းဆုံးသောအရာတချို့ရာရေးမှာလက်လွတ်ဆုံးရှုံးသွားပွဲရှိပေတော့တယ်။တင့်ကိုတင့်အပေါ်မှာပဲယာယူပါ။ လူးကပ်ကသူ့ရဲ့အခွင့်တူးခံလိုမှုအယုံကသူ့ရောဘေးပတ်ဝင်ခြင်းကလူတွေပါထိကြေးစေချောင်းနားလေပူလူလာပါတယ်။သူ့အပေါ်ဘေးကလူတွေကဘလို့တိမြင်လာပုံတွေကိုမြေလုံးဖြွင့်ကြည့်မြင်လာနိုင်တာနဲ့လုတ်ဖို့ရေအပေါ်သူ့ရဲ့ရှုမြင်ပုံတွေနီလန်းတွေစတင်ပြောင်းလာနိုင်စွမ်းရှိပြီးသူတို့အပေါ်သူ့ရဲ့ဆက်ဆံပုံတွေပါပြောင်းလာပါတယ်။ အလုတ်လေစူးစမ်းလုချင်းစိမ့်ရှိလာပြီးနှိမ့်ချမှုနဲ့ပေါက်ဆက်လာနိုင်တာမို့အလုတ်တွေဆက်လုံနေစေပဲရှိပါတယ်။တင့်ရဲ့အခွင့်ထူးခံလိုမှုအယုံအပေါ်တတိရှိရှိသိမြင်မှုတွေတိုးတက်လာရင်ဂျင်းတို့တချိန်လုံးမီဒီယာထဲမှာမြင်နေရတာကလူချမ်းသာတွေနာမည်ကျော်အမှုပညာရှင်တွေနဲ့နိုင်ငံရေးသမားတွေဟာပုံမှန်ဥပဒေတွေနဲ့စည်းမျဉ်းတွေကသူတို့အတွက်သုံးမရဘူးလို့ထင်တတ်ကြတာကတော့ သူတို့ကတတိတခြားထူးခြားနေလို့ပဲလို့ထင်မှတ်ကြလိုပါပဲ။ Texas နဲ့မှအရန်မူပီကားမောင်းတဲ့ဆဲကျော်သက်ကောင်လေးတယောက်ကလူလေးယောက်ကိုကားနဲ့တိုက်တတ်ပြီလို့လူသက်မှုနဲ့တရားခွင့်စီရောက်ခဲရတယ်။တရားခန်ရဲ့အကျိုးဆောင်ခုခံကာကွယ်ရေးအသင်းကတရားခန်မှာ influenza ဆိုတဲ့နောက်ခံပိုးများတွေ့ဝါမှုဒဏ်ကိုခံနေရကြအောင်တင်ပြတဲ့ရည်ရွယ်ချက်ကတော့တရားခန်ကဥပဒေအထက်ကရှိနေတဲ့သဘောပါပဲ။ ဒီဇောဒကတက်မှုကြောင့်၁၀ကြောသက်တည့်ရခန့်ကောင်းလေးမှာလူချမ်းသာတာအဖြစ်မွေးဖွားကြည့်ပြင်းလာခဲ့ရတာကြောင့်မိဘတွေရဲ့အလိုလိုက်ထားတာမှုသူအပြုအမူအတွက်တာဝန်ရှိမှုကိုလက်ခံဖို့မလိုအပ်ဘူးလို့ဆိုပါတယ်။၁၀ကြောသက်ကောင်းလေးကနောက်ဆုံးအလွဲသုံးပစီပြန်လဲပြုတ်ပြင်းရေးစက္ကန့်ကိုပို့ဖို့စီရင်ချက်ချလိုက်ပြီးထောင်တွင်အကျဉ်းချမခံရတော့ဘဲလွတ်သွားတယ်။ ဒီဇလန်မျိုးကလူအဖွဲစီတဲ့မှာလူတချို့ကအခြားလူတွေထက်လောကကြီးရဲ့ကျေးဇူးဆက်ခြင်းခံရည်ဒလားဆိုတဲ့အယူအဆကိုမေးခွန်းထုတ်စရာဖြစ်လာပါဗျ။အခွင့်တူးခံလိုမှုရဲ့ဒီသိမ့်မှုရတဲ့အခိုက်တန့်တွေကိုပိုတည်ရှိလာစေဖို့စူးစမ်းရမယ်။ကဘာကြီးအပေါ်တင့်ရဲ့ကျေးဇူးတွေရှိနေတယ်လို့ယုံကြည်နေမှုတွေ၊တင့်မှာကိန်းဝင်နေကြောင်းညွှန်ပြနေတဲ့အောက်ပါတွေးပုံများကိုကြည့်ရှုသုံးသပ်ကြည့်ပါ။ ဒီကိစ္စမှာငါပူထိုက်တယ်ထိုဥပရေကမိုက်မဲတာမှုငါလိုက်နာဖို့မလိုဘူးဒီဟာထက်ငါပူအဖိုးတန်တယ်ငါကမြင့်မြင့်မှမှအောင့်မြင်ရမယ်လို့ပဲကောင်းတဲ့ကိစ္စတွေကငါရဲ့လန့်အတိုင်းလာလိမ့်မယ်ငါနဲ့ပသက်ရင်တခခုသီးခြားထူကြတာတွေကအမြဲတမ်းဖြစ်လာနေကြပဲအခွင့်ထူးခံလို့တဲ့အာယုံခံစားသူလူများစွာကကုကုကဒတိရှိမှုတွေကြီးမဲနေကြတယ် သူတို့ကိုသူတို့ခံယူထားတဲ့အတိုင်းပဲအခြားသူတွေလည်းအလားတူသာပဲခံယူသိမြင်ကြမယ်လို့သူတို့ထင်နေကြတယ်။တင့်မာရှိနေတဲ့ဒီအတွေ့တွေကိုဂရုပြုပြီးအောက်ပါအမှန်တရားတွေကိုခေါင်းထဲထည့်ထားပါ။ဘဝမှန်တမျှအလုံးမြမြတတတော်မဖြစ်ကြပါဘူး။တချို့လူတွေကအခြားလူတွေထပ်ပေါ်ပြီးအကောင်မြင်အတွေ့အကြုံရှိတတ်ကြတယ်။ဘဝကဒါပဲ။ တဲ့လက်တွေစိုးဝါညဉန်းလာရင်ကဘာကြီးကတင့်အပေါ်ကျေဆွရှိနေတယ်လို့ဆိုလို့ရမရဘူးတင့်ပြေတနာတွေကပဲတီချထူချနေတာမဟုတ်ပါဘသူတွေရဲ့ဘဝတွေကမှတင့်နဲ့အလားတူစွာရှိနေမှာမဟုတ်ပေမဲ့အချားသူတွေမှလဲသူ့ပြေတနာသူ့ဝမ်းထဲကြွေးစရာနဲ့သူတို့ရှိနေကြတာပါပဲစိတ်ပြက်လက်ျှောက်မှုကိုတင့်တုံပြန်ရမှာတင့်ရွေးစရာရှိပါတယ်အခြေအနေကိုတင့်မပြောင်းလဲနိုင်နေတာ ဘလိ na, ah ni, ု ja ့တုံပြန်ရမလဲဆိုတာတော့တင်ရွေးချယ်လို့ရပါတယ်။ပြေတနာအခြေအနေကြေကွဲမှုတွေအလိုက်တင်ဆုံးပြတ်နိုင်တယ်။တင်ချာမပေါထိုက်တယ်လို့မရှိဘူး။အခြားလူတွေထက်တင်ကပိုကောင်းနေတယ်လို့ပြောလို့ရတဲ့အကြောင်းဘာမှမရှိဘူး။တင်ကကောင်းတဲ့ကိစ္စတွေအမွေခံတင်နေ။အာထုံမှုနဲ့အချိန်ရဲ့အကျိုးတရားတွေတင်တာရတဲ့နေဆိုတာမဟုတ်ပါ။ရယူခြင်းမဟုတ်ပေးဆက်ခြင်းသာအယုံဆိုင်ပါ။ စီဘာကောင်တယ်ရဲ့အတန်လှွင့်လိုက်တစ်ခုကရံပုံွေမြင့်တင်ကြီးကြောင်းညာအစီအစဉ်ဆာရာရဲ့ကြီးဟာကိုနားဆင်လိုက်ရတယ်။ဆာရာကကျမနဲ့တမျိုးတည်းလို့နောက်ပိုင်းသိရတယ်။ဆာရာမှာအမွားကြီးအမတ်တယောက်ရှိတယ်လို့သိရတယ်။ဆာရာနာမည်က Sarah Robinson ပါ။ဆာရာကအသက်24နှစ်ရှိပြီးအုံနာအကြိတ်ရောင်ယောဂဖြစ်နေတယ်။ခွဲစိတ်ကုတာခံပြီးစီစားလို့တစ်နှစ်ခွဲကျော်ကြာသွားတယ်။ ကင်ဆာနဲ့တိုက်ခဲရတယ်။ဆာရာကသူမမှာကင်ဆာရောဂါရနေတာကမတရားဘူးလို့မခံစားရတဲ့အပြင်တခြားလူတွေကိုဂူညိဖို့လုပ်ငန်းတာဝန်ကိုဟာကူချမှတ်ဆောင်ရွက်ရင်းနဲ့အလောထုတ်နေသေးတယ်။သူမရဲ့ကုသမှုစင်တာမှာအချားကင်ဆာလူနာတွေကိုတွေ့ဆုံပြီးစကားပြောကြည့်တဲ့အခါကုသစခန်းကိုလာရတဲ့လူနာတွေအဖို့၅နှစ်ကြာကားနဲ့လာရတဲ့ရ웨မင်းနယ်ဘက်ကဖြစ်ပြီး အဲ့ဒီ၅နာရီကြာခရီးကိုတပတ်ကို၅ရက်ဒုက္ခခံလို့စည်းလာကုရရာကြောင်းတည်လိုက်ရတယ်။ဟိုတယ်မှာ၅ပြီးတဲမခိုနိုင်တဲ့သူတွေဆိုရင်သူတို့ကားကိုဝေါမတ်ကုံတားရဲ့ကားရက်နာကွက်လပ်မှာပဲကားထိုးရထားပြီးကားတွေညအိပ်ကြရတယ်လို့ကြားရတယ်။ဒီတော့ဆာရာကစေကူတာစင်တာအနီးမှာစီးယုံကီဟာတဆောင်းဖန်တီးမယ်လို့စိတ်ကူတယ်။ဆာရာက Rotary Club မှာအဖွဲဝင်ဖြစ်ပြီးသားမို့သူမရဲ့အဖွဲဝင်တွေကိုအဒီစိတ်ကဖွင့်ပြောတိုင်းပြီတက်နိုင်သလားကိုကြီး जा ဘို့မြစ်တာရက်ခံပါရယ်အဖွဲဝင်တွေကကိုကြီး့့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 ့ ပြရသခင်ထံယုံကြည်မှုတွေအားကောင်းနေစေဖြစ်ုံမကသူမရဲ့စိတ်ယုံတွေဟာတကယ်လက်တွေဖြစ်လာရေးဆန္နာအာတိတလည်းအားကောင်းနေစေပါပဲ၂၀၁၁ခုနှစ်ဒီဇင်ဘာလမှာစာရာတယောက်အသက်၂၆နှစ်အရွယ်နဲ့꧀လွန်ခဲ့ပေမဲ့သူမိသားစုနဲ့တငယ်ချင်းတွေကစာရာရဲ့ကေဟာတကယ်အကောင့်အထဲပေါ်လာရေးကိုစတင်လုပ်ကြတော့တယ်ဆက်ရှင်လာအတွင်းရန်ပုံငွေဒေါ်လာတစ်သိန်းနီးပါးရလိုက်တယ် ဆာရာရဲ့သမီးတော်ရံပုံလေးစူးစောင်းကြည့်တဲ့ပါလာပြီးမောမားလို့မှက်ထားတဲ့လင်မိနစ်တန်မြာကြီးရောင်းပြီးငွေရှာတယ်။ຢာတဲ့ငွေတွေနဲ့ပရီဘောကစတိုးဆိုင်ဟောင်းတစ်ခုကိုဝယ်ပြီးကုခန်တွဲစေးယုံကြီးဟာတစားတည်ထောင်လိုက်ကြတယ်။ကန်ဆာယောဂာတဲ့တွေစေးယုံနဲ့အိမ်တွားကြည့်ပြန်ကြည့်လောက်စရာမလိုတော့ပဲစေးယုံကြီးဟာမှာပင် ddotti thavara နေသွားနိုင်တော့တယ်။ Sarah မှတန်းကြ ाने ရေးချထားခဲ့ရမှာကျမကရှင်းတန်နေတဲ့ကံအကောင်းဆုံးမိမာတယောက်ပါပဲလို့ကြွေးကြော်ထားခဲ့တယ်။ကျမမှာအင်မတန်ခိုင်မာတဲ့အတီးပြွချက်အဖြစ်တွင်ပြင်းတဲ့ဘဝရဲ့တွင်ပြင်းမှာအားလုံးခြံထားခဲ့တယ်ဆိုတာကိုမှတ်ထားပါရစေ။သူမရဲ့မှတန်းကောင်းလို့ချက်ပါ။သူမရဲ့တည်မင်းနဲ့ရင်ဆိုင်ဝင်တာဟာဒီလိုတတိမျိုးရှိလို့ဖြစ်တယ်။ လူတွေဒီကံဒီရင်ယုံ간다ဲ့နောက်တည့်ရဲ့ဆက်နေဖို့မတွေးပဲသူတပားကိုကုညီဖို့အချိန်တွေပို့တုံးသွားရင်စဉ်းစားတဲ့တယ်လို့ခံယူသင့်မြန်တဲ့မိကလေးပါပဲ။ကဘာကြီးကိုဘာပြီးဆက်ရမလဲဆိုတာအယုံဆိုင်သွားခဲ့ပြီးဘာမှမပြောဘဲလူအမျိုးကိုကျေးဇူးဆက်သွားခဲ့ပါရဲ့။အသိင်္ဂစားသမားကဲ့သို့ပြုမူပါ။တင်းလုတ်ဖော်တွေနဲ့စစ်စံရေးတွေစစ်စစ်မှန်မှန်ဖန်တီးခြင်းရင်အသိင်္ဂစားသမားတွေလိုပြုမူရမယ်။ ပါရတရားတွေမတရားတွေအာယုံဆိုင်မနေပဲအောက်ပါအချက်တွေကိုစူးစမ်းကြည့်ပါ။တင့်ရင်အေးပါမှုကိုမဟုတ်ပဲတင့်အားထုတ်ချက်ကသာအာယုံဆိုင်ပါ။တင့်ကိုယ်တင့်ထင်နေတဲ့အရေးအချင်းတွေပို့ပို့တတစဉ်းစားနေမိတဲ့အစားတင့်ရင်အာထုတ်မှုတွေကသာအာယုံဆိုင်သွားပါ။တူတက်ဖို့အခမ်းတွေကများစွာရှိကြတယ်။ဝေဖန်မှုတွေကိုစိတ်တည်ရရှိရှိလက်ခံပါ။ လူတွ uh then, ေရဲ့ဝေဖန်ချက်တွေကသူတို့တင့်အပေါဘလို့မြင်နေဆိုတဲ့အပေါအခြေခံနေ။တင့်ကိုတင်ထင်မြင်နေတာနဲ့တော့곽ချတာပေါ့။ဝေဖန်မှုကိုအကဲဖြတ်ပါ။တင့်အပြုမှုတွေပြောင်းလို့မပြောင်းလို့စဉ်းစားတော့ပါ။တင့်အမားနဲ့အားနေချက်များကိုအတိအမှန်ပြပါ။တင့်ဝင်ခန့်လို့ဒီဖြစ်စေဝင်မခန့်လို့ဒီဖြစ်စေအမားနဲ့အားနေချက်တွေကလူတိုင်းမှာရှိတတ်ကြတာပဲ။တင့်မှာရှိတဲ့မလုံခြုံမှုတွေပြည့်တနာတွေ ဆဲဆ so ာမှုမရှိတဲ့ဇေယျတွေကိုကုဟာကိုအတိအမှန်ပြုထားရင်ကိုကူကိုတည်မြှင့်မှုဖောင်းပွားမလာနိုင်ပါဘူးအချားလူတွေဘလို့ခန်းစားရကြအောင်ကိုစဉ်းစားပါဘဝမှာတင်ပါတွေထိုက်တန်တဲ့လေစဉ်းစားနေတာထက်အချိန်ယူပြီးလူတွေဘလို့ခန်းစားနေရကြအောင်ကိုသာစဉ်းစားပါအချားလူတွေကိုစာနာတတ်လာရင်တင့်ရင်ကိုကူကိုအေးပါကြအောင်အယုံတွေဖောင်းပွားနေတာကြာစင်းနိုင်တယ် နေចាំမှုကိုလေ့ကျင့်သွားရင်သင်အားပိုကောင်းလာမယ်။1940ကဝီမာရု့တ်အော်ဖာမကြီးထွားပဲໝွေလာတယ်။၄ဘောင်မဲ့ရှိတာမှုဖြားနာခြူခြားတဲ့ခလီဖြစ်ခဲ့တယ်။၄နှစ်အရွယ်နဲ့ပိုလီယိုဖြစ်ရတယ်။သူမဟာရုပ်ပိုင်းဆိုင်ရာအကူတာမှုလေ့ကျင့်ခန်းတွေနဲ့အချိန်အနည်းတိုးတက်လာပြီးဆက်နဲ့နှစ်မှာသူမဘဝမှာပထမဆုံးအကြိမ်ပုံမှန်လမ်းလျှောက်နိုင်လာတယ်။ ကြောင်တွင်အားကစားအတင်တွင်ရဲဝင်ပြီးအားကစားတွင်လှုပ်တယ်အပြေးကိုသူမဝါသနာပါလားလို့အပြေးကျင်လာရင်6မှနှစ်တမိမှာ1956အိုလံပစ်အတင်းမှာအတက်အငယ်ဆုံးအဖွဲဝင်ဖြစ်လာတယ်မီတာ400လက်စင်ကန်ပြေးပွဲမှာခြေတစိ့ရရတယ်တက်နစီပြည်နယ်တက္ကသိုလ်ကိုတက်ရင်အပြေးဆက်ကျင်တယ် 1960အိုလံပစ်ပွဲမှာပွဲတစ်ခုထဲမှာရေတစိမ့်၃ခုရခဲ့တဲ့ပထမဆုံးအမေရိကန်အားကစားမယ်ဖြစ်လာတယ်။အ мян ဆုံးသမိုင်းဝင်အမျိုးသမီးဖြစ်လာတယ်။ခံယူ widetilde မြင်တဲ့မိကလေးပါပဲ။ကဘာကြီးကိုဘာပြီးဆက်ရမလဲဆိုတာပဲအာရုံစိုက်သွားပြီးဘာမှမမျှော်ကိုပဲလူအများကိုကျေຊုဆက်သွားခဲ့တယ်။ Rudolph ကအသားအယောင်ခွဲခြားမှုကိုရင်ဆိုင်ခဲ့ရတဲ့အာဖရိကအမေရိကန်အမျိုးသမီးဖြစ်တယ်။စဉ်စီရဲရဲနဲ့ကြီးပြင်းလာရပေမဲ့လောကကြီးကသူမကိုကျေးဇူးတင်တဲ့လူမယူစားဘူး။တင်ပါပြီးမြောက်ဖို့စူးစားစူးစားအကြောင်းမဟုတ်ပါဘူး။ဒါဟာစီကံရဲ့ကိစ္စပဲ။မြို့လယ်လမ်းကြားတွေမှာကျမအတွက်ဘဝကဘာလဲဆိုတာရှာတွေ့ဖို့ကျမဆုံးဖြတ်ထားပါတယ်လို့ဆိုခဲ့တယ်။ 1994ခုနှစ်မှာသူမအွယ်လွန်းသွားပေမဲ့ root of ကအာကစားမျိုးဆက်တွေအကြဆင်ရအဖြစ်ဆက်ရှိနေကြတယ်။လူးကပ်စ်ကသူ့အတွေးတွေရက်လိုက်ပြီးစတင်လည်လာသွားမယ်လို့မျက်လုံးပွင့်သွားပြီးနောက်လှုပ်ဆောင်ချက်တွေတိုးတက်လာပါတယ်။နောက်ဆုံးမှာ company အတွင်သူ့ပန်းနိုင်စီသွားဖို့အလို့တွေမှာလိုအပ်တာတွေគុညည်နိုင်လာတယ်။ သူတောင်းဆိုတာတွေရက်လိုက်ပြီးခုမှရှိတည်းမရနဲ့ပူ၍ပူ၍ရောင်ရဲနိုင်စမ်းရှိလာရင်ဘဝမှာအရာမှအကျိုးတရားအတိအပွင့်တွေကိုရိတ်သိမ်းမိမှာပဲဖြစ်တယ်။စေတနာအပြည့်ရှိရင်းနဲ့တွေ့နေကြထောင်ကြများ။တင်ပူထိုက်တန်တယ်ဆိုတာတွေညှဉ်းညူမနေဘဲကဘာကြီးကပေးသလောက်နေဘဲလက်ခံတွားယင်းတင့်စိတ်ခွန်အားတွေတိုးလာမှာပါ။ဒါကသိဆဲဆောင်မှုကောင်းတဲ့အရေးအတွေ့တွေပါပဲ။ သင်ဘဝရဲကအချိန်ယူပြီးနိကက်စွာခယူဆိုင်ကြည့်ရင်တင့်ကိုတင်ဖြက်စည်းနေတဲ့စိတ်တဘောသားတွေကိုဆုံးခန်းတိုင်စေပါလိမ့်မယ်။အခုအညီရနိုင်တာတွေကုကူကူတံမိုးထားမှုပမာဏကိုစမ်းမအောင်တုတ်တက်ရီ။တင်ကထက်တန်းကြရဲလို့ပြုမှုနေတဲ့သင်ဘဝရဲ့နှုတ်ပယ်နေရတွေကိုမှတ်မိနေရီ။တင်ရယူခြင်းနဲ့အရာတွေထက်ပေးဆက်လိုတဲ့အရာတွေကိုသာအာယုံဆိုင်သွားရီ။လိုအပ်နေတဲ့တခြားလူတွေကိုပြန်ပေးရီ။ အသင်ကစားသမားတယောက်ကဲ့သို့ပြုမူ၏အခြားသူများ၏ခံစားချက်များကိုစဉ်းစားပေ၏အခုအညီမရနိုင်တာရီတင့်ကိုတင်တဲ့တင့်အရေးချင်းတွေအပေါ်ယုံကြည်ချက်လွန်ကဲလာခြင်းအရာရာတိုင်းလူလုံးမှာလူအများစုထက်တင်းငါပိုကောင်းတယ်လို့အတင်းထင်နေခြင်းဘဝထဲမှာအရာကိစ္စတွေအပေါ်တင်းငါထိုက်တန်တယ်လို့ပဲအမှတ်တွေတင်းကြုံယူဖို့ထိန်ထားခြင်း တင်ထိုက်တန်တာတွေမရဘူးလို့ထင်နေတာကြောင့်အခြားသူတွေကိုပေးဖို့ညှဉ်းဆန်းခြင်းတစ်ချိန်လုံးတင့်အတွက်အကောင်းဆုံးတွေသာရှာနေခြင်းတင့်ကိုယ်ပိုင်းခံစားမှုတွေကစိစသာခြင်းတွေထည့်သွင်းခြင်းအခန်း၃သူတို့ကချက်ချင်းရာလတ်တွေပေါ်လာမယ်လို့မမျှော်လင့်တက်ကြ။တီးခန့်ခြင်းတောင်းခန့်ခြင်းဇွဲနဲ့ အပတ္တကိုလ်ချွေးထွက်အောင်စူးစမ်းခြင်းတို့ကအောင်မြင်ခြင်းအတွက်ဖြူလဲမရနိုင်တဲ့ပေါင်းဆက်ထားခြင်းများဖြစ်ပါတယ်။နပိုလီယံဟေးမာစီကသူမဘဝမှာမပျော်နိုင်အောင်ဖြစ်နေရတာဟာဘာကြောင့်လဲလို့မသိဘူး။ဒါပေမဲ့တစ်ခုလုံးအပေါ်မှာဂျီနဲ့အားရမှုမမရဘူးဖြစ်နေရတယ်။သူမရှင်းပြချင်အရာသူမအင်တာဂျေးကအိုကေနေတာဖြစ်ပြီးကလေး၂ယောက်နဲ့စံပါတဲ့ဆက်ဆံရေးတွေနဲ့အစင်ချောနေတယ်လို့ဆိုတယ်။ အလောက်ကိုတော့မမတ်မောမောမရှိလို့သိစိတ်မဝင်စားလာပါဘူး။သူ့လူငါလူတမန်လူတွေထက်သူ့မကပိုစိတ်ဖိစီးနိုင်ជាងရှိတယ်လို့သူ့မစဉ်းစားမိလာတယ်။ကုကုကူကူကြီးရိတ်တဲ့ရေတက်ကြမ်းတွေတအုပ်ပြီးတအုပ်ဖက်တာလဲဘာအကြောင်းမှမထူးဘူး။ဘဝကမပြောင်းလဲတာနဲ့စိတ်ကူတာကြီး၃ချိန်ကုတာခံသေးတယ်။နှစ်နှစ်လောက်ကလေးကဒီလိုကူပူးနေတာဘဝကဘာမှမပြောင်းလဲခဲ့ဘူး။ စေကူတရီလည်းဘာမှမကူညီနိုင်ကြောင်းသူမတေချာမှတ်ယူမိတယ်။စေဝါစားတာကပိုအကျိုးရှိမယ်လို့သူမတွေးမိပြန်တယ်။ကျမကမာစီပြောတာမှန်နိုင်တယ်လို့ပြောပြပါတယ်။သူမပြောတဲ့အတိုင်းစေကူတရီ थेरेपी နီးကမကောင်းရင်ဒါကိုသူမအမထုတ်ပဲနေနိုင်ကြောင်းဒါပေမဲ့စေဝါစားတော့ရင်လေစေဝါတို့ထုံဆန်ကရေရှည်ဆွေးစားဖို့လိုတာမို့မြ мян ကြီးအာဏိသိင်ခံရအောင်မဟုတ်သေးဘူးလို့ရှင်းပြရတယ်။ စေနေကုသချင်းဤကဘဝတစ်လျှောက်လုံးဇောက်ချလို့ရမယ့်ကိစ္စမဟုတ်ចောင်းနဲ့ခတ်တတပီအောင်ကုသချင်းကထိရောက်တယ်လို့သူမကိုရှင်းလင်းအောင်ဆွေးဆောင်ပြောရတယ်။စေကုသချင်းပမာဏအကျင့်များတာနည်းတာတွေမတွက်ပဲသူမလိုက်နာရမယ့်အကြံပေးချက်တွေကိုထိတိယယောက်လုပ်ရည်လားဆိုတာကပဲအရေးကြီးတယ်လို့ဆွေးဆောင်ပြောရတယ်။ရန်အနှဲငယ်သူမစဉ်းစားပြီးမှစေကုသခံဖို့စူးစမ်းကြည့်မယ်လို့တဘောတူလိုက်တယ်။ စေကူတာမှုအကျင့်နဲ့နဲ့လှုပ်ပြီးချိန်မှာမာစီက"သူမရဲ့ဘဝနေပယ်များစွာမှာရလက်တည်းချက်ချင်းထွက်ပေါ်လာမယ်လို့မျှော်လင့်တဲ့ကြောင့်ကို"ကျမရှင်းရှင်းလင်းလင်းတွေ့ရှိလာမိတယ်။တခခုကအစ်စ်လုထတာပဲဖြစ်ဖြစ်ဝါဒနာပါတာတခခုလုထတာဖြစ်ဖြစ်တခခုကြိုးစားတဲ့အခါချက်ချင်းရလက်မပေါ်ခဲ့ရင်အလွေတကူအဲ့ဒီအလုတ်ကိုဆွတ်လွတ်ပြတ်တက်တဲ့အကျင့်ကိုပါတွေ့ရတယ် လာအနှဲငယ်ဆွေနှီးကူတာပြီးနောက်သူမကကိုယ့်ရဲ့တီးခတ်နိုင်အောင်ဤနိုင်စံမရှိအောင်အငမ်းမရလောကြီးတဲ့စိတ်ကိုပြင်မှုမဟာပြူဟာရိရှားတွေ့လာတယ်။ပန်းနိုင်တွေစတင်ချထားရမှာသူမရဲ့ပညာရဲ့အထွတ်မဟာပွဲမဟာဝိဇာပွဲယူဖို့နဲ့အိန္ဒောင်ကြီးအမလို့အမရဖြစ်နေတာတွေကိုတိုးတက်ရေးလဲပါဝင်တယ်။ပထမလုံရလွဲတဲ့ခပ်ပော်ပော်ကိစ္စအသေးစားလေးတွေကိုအရင်လှုပ်ဖို့ခြေလန်းတွေအဖြစ်သတ်မှတ်တယ်။ ပန်တိုင်းအစ်စ်တွေကိုသဘောထားအစ်စ်တွေနဲ့ကင်တွယ်သွားရင်အတိကရလက်တွေရမယ်လို့ទីလိုက်တယ်။စိန်ခေါ်ချက်အစ်စ်ဖန်တီးဖြည့်ရှင်သွားရင်ဘဝတိုးတက်လို့အနာကက်မှာမျောလင့်ချက်အစ်စ်တွေနဲ့တစ်ချိန်မှာခြေတလန်းချင်းစီရှည်တူ၍သွားဖို့ရှိလာပါတယ်။တီးခန့်ချင်းကတင့်ရထိုက်တန်ရမဟုတ်ဘူးလေလား။ကဘာကြီးကမြန်ဆန်လှကြည်။တင်တင်ကမှအရာရာတော့မရနိုင်ပါဘူး။ အိမ်တော်ရေးတရာဆိုပြေးရေလုပ်ငန်းစတင်ရေးဘာပဲလို့လို့ချက်ချင်းရလက်ပေါ်ရေးကိုဒါတင်မျောလိနေရတော့တင်ကြဆုံးသွားနိုင်တယ်။အောက်ပါတွေတင်ဖြစ်တတ်သလား။ကောင်းတဲ့ကိစ္စတွေကဆောင်းဆိုင်တက်သူတွေစီရောက်လာတဲ့ကြောင်းတင်မြုံကြည်ဘူး။အချိန်ကိုပတ်စံလို့တင်မြင်တဲ့အတွေ့ရာဘုံကိုတစ်ဆက်ကန့်လေးတောင်တင်မဖြောင်းခြင်းဘူး။တီးခန့်ခြင်းဟာတင်နဲ့တော်တဲ့ဝိစုံမဟုတ်ပါ။ ကျတီရရလက်မပေါ်နိုင်အလုတ်ဖြစ်မဲ့ကိစ္စလို့တင်မြာထားတတ်ပါဆင်ရီကိုအခုပဲလူချင်းနေတင်လူချင်းနာကိုစွမ်းအားနဲ့အာထုပ်မှုတွေကုံမဲ့အစာဖက်လန်းကိုပဲကြည်တတ်တယ်။ရရလက်တွေအမြန်ဆုံးမမြင်ရင်တင်စွန့်လွလက်လျှော့ပြစ်တတ်တယ်။တင်ပန်းတိုင်းကိုဆစင်မြင်းမြင်းတွေ့ကတ်နေရတာကိုပဲတင်မှာပြက်တနာဖြစ်နေတယ်။အရာရာတိုင်းအမြန်ဖြစ်တဲ့ကြောင်းတင်စင်းစားနေတယ် တင်ပန်းနိုင်တွေရောက်ဖို့ခရီးရှည်ကိုတင်လျှော့တွက်ခံမှန်းထားမိတယ်။ချက်ချင်းရလည်မျိုးတွေတင်ပါကြမျောလင့်တယ်လေ။မာစီဟာအသက်ကြီးလာလို့တီးခတ်နိုင်ရင်နေလာတယ်လို့ပဲ။သူမရွံ့နေကြကားထာကငာငင်ငယ်ကဓာရရခဲ့ရင်အကောင်းသားတဲ့။သူမရဲ့လက်ရဲစဲရဲ့တင်စည်းစည်းအမှုရာကသူမရဲ့ဘဝနယ်ပယ်တွေမှာကောင်းကောင်းအလုပ်များနေပါတယ်။ အဲ့ဒီ네ဘယ်ရီကလှုပ်ပေါ်၍သူမရဲ့သားသမီးတွေကသူ့အလိုအတိုင်းလိုက်လို့လိုက်လိုက်ရောရောရှိတဲ့ညဉ့်ညင်းတက်ပြီးသူမရဲ့ဆက်ဆန့်ရည်တချို့ပြည့်စည်ကုန်ရတယ်။စိတ်ဖိစီးမှုကချက်ချင်းတက်တာရရည်ရှာပုံတော်ဖွင့်တာမဆီတယောက်တည်းမကပါဘူး။အမေရိကန်၁၀ယောက်မှတယောက်ပဲစိတ်မဖိစီးတတ်သူဖြစ်နေတယ်။စိတ်မဖိစီးတတ်သူကစိတ်ဖိစီးမှုရောဂါတွေကိုကုညီတတ်ကြပေမဲ့သူ့တိတ်တနာပြုချက်တွေပြတာက အိယာမလူအမျိုးစုကစိတ်ဖိစီးမှုဖြစ်တယ်လို့ထင်တဲ့လူတွေကစိတ်ကျန်းမာရေးကျွမ်းကျင်သူတွေအနေနဲ့စိတ်ဖိစီးသူလို့မသတ်မှတ်ထားတာပါပဲ။ lines line စီတန်းစီရမလို့စောင့်စီရမလို့ဆိုတဲ့တူထက်ကအလူအရက်ရှင်ပြိုင်နေကြတဲ့လောကကြီးထဲမှာဂျင်းနုတ်တို့နေကြတယ်။ စားလေးတစားရေပိုးလိုက်တာရောက်သားဖို့ရက်ပေါင်းများစွာစောင့်နေစင်တော့ဘူးအွန်လိုင်းကကုလိုချင်တာအော်ဒါမဝဲတာကို24နာရီအတွင်းအိအယောက်လူချင်းနေကြတယ်။စောင့်တိုင်းခြင်းကိုအာမပေးတာကစဉ်ုပ်တို့ဖက်တီဖက်တီပြေးလွှားနေတဲ့ကဘာကြီးတော်မဟုတ်သေးပဲနေချင်းညာချင်းအောင်မြင်လာတဲ့သူတွေတောင်စောင့်နာကိုအာမပေးကြဘူး။လက်တွေမှာအောင်မြင်ခြင်းကတတင်းကြင်ဖြစ်တာရှားလာတယ်။ Twitter ဆတီထောင်သူဟာ ဒိတာမထောင်မီကမိုဘိုင်းနဲ့လူမှုရေးထုတ်ကုန်တွေဖန်တီးရင်းရှင်းနှစ်တောင်ဖြုံတိခဲ့သေးတာပဲအက်ပရဲ့ပထမဆုံးအိုက်ပေါက်ကပထမဆုံးစမယောင်းမီ version 4ကလုံနေတာတော့နှစ်ကြာသွားတယ်။အမေဆောင်ကခုနှစ်နှစ်တောင်ကြာမှပထမဆုံးအမျက်ပေါ်ခဲ့တယ်။ဂျင်နုတ်တို့လက်တလောရလက်ကိုဘာကြောင့်မျှော်လင့်နေကြရဲဆိုတဲ့အကြောင်းရင်းတွေအောက်မှာကြည်ပါဂျင်နုတ်တို့မှာတီးခတ်မှုတွေကင်းမဲ့နေတယ် ချက်ချင်းကိစ္စတွေဖြစ်လာဖို့မျှော်လင့်နေတဲ့အပြုအမူတွေကနိုင်စင်တာတကရရှိနေတယ်။ချက်ချင်းရလဲမရရင်ဆွတ်လွတ်ပြတ်တက်ကြရဲ။ MS and her တကဒူကွန်ပျူတာသိပ်ပန်ပတ်မောက်ခရာမန်စီတာရာမန်တွေ့ရှိချက်အရာ။ဒီပညာနယ်မှာကျနုပ်တို့ရဲ့သီးခံဆောင်ဆိုင်နိုင်မှုကနှစကံပဲခံနေလို့သိရတယ်။ online video ကနှက်စက do ်နဲ့ load မပေါ်ရင်လူတွေက website ကထွက်ခွာတကြရတယ်။ဂျင်နုတ်တို့ရဲ့အသီးခံမှုကတိုးဒေါင်းလွန်နေ။ဂျင်နုတ်တို့ရဲ့အရေးအချင်းပေါ်ပုံလွန်ခံမှန်းထားနေကြတယ်။ရလက်တွေလက်တလောပေါ်လာရင်အဲ့ဒီကိစ္စသိကောင်းနေလို့ထင်တတ်ကြတယ်။အယောင်စရည်တယောက်ကုမ္ပဏီမှအလို့ဆောင်ဝင်ပြီးပထမဆုံးလာမှာပဲအယောင်သိကောင်းနေရင်ဒီလူကိုအကောင်းဆုံးလှောက်ဆောင်သူလို့အသင်မမှန်မကန်ရထားတယ်။ ပြောင်းလဲဖို့ရာကြာလွန်းနေရင်ရှော့ပေါခံမှန်းပြန်တတ်တယ်။ဒီပညာမှမြ мян ပြီးမြောက်ရေးတုံးနေကြပါပဲ။ကျွန်တော်တို့ဘဝနေပေတွေမှာလည်းမြ мян ဖြစ်ရေးကိုပဲလောနေကြတယ်။ပုံကိုယ်ရေးပြောင်းလဲမှုလုပ်ငန်းဆောင်ရွက်မှုတွေမှာမြ мян မဖြစ်ရင်ညက်ွယ်ပြုထဲကြရတယ်။ဖြစ်သင့်ပါရဲ့လား။ချက်ချင်းရလတ်တွေညှောကိုခြင်းရည်ပြည်တနာများ မရှိကအခွင့်အလန်းအစ်စ်တွေပျောက်ဆုံးလည်လွတ်သွားရတာကတော့ဘဝရဲ့အရာကိစ္စတွေကိုမြည်မြန်တဲ့ဒုက္ခမခံပဲလိုချင်နေလို့ပါပဲစိတ်တဲ့တကြမ်းနေဘလောက်များများဖက်ဖက်ဘဝရဲ့ဒီဘဟုထုတအစ်စ်အမြင်တွေချမတုံဖြစ်တော်ဘူးဓာရီကရလက်တွေချက်ချင်းညှော်ကိုနေလို့ဖြစ်ရတာပဲရလက်တွေချက်ချင်းညှော်ကိုနေခြင်းဟာတင့်ရဲ့အာထုံမှုတွေအချိန်မတိုင်ခင်ဆွလွတ်စေတတ်တယ် ရလတွေလက်တလုံးမရရင်တင့်အားထုတ်မှုတွေကအလို့မဖြစ်ဘူးလို့မမတ်မကန်ရထားယူဆမိတတ်တာပေါ့လုံငန်းရှင်တယောက်ဇေကွက်အသည့်မှာရင်းနှီးမြုံနှံတဲ့အခါချက်ချင်းရောင်းအရတွေတက်မလာရင်သူရင်းထားရတာတွေအလို့မဖြစ်ဘူးလို့စိတ်ပြေလာတတ်တယ်။သူမြုံနှံနာကစော်ညာကိစ္စပြင်နေရင်ကုံအမတ်အသည့်လူအကြိုက်ရသွားတာတိုးတက်လာရင်ပဲအားရပြီးထင်တတ်ပေမဲ့ရေရှည်စောင့်ကြည့်ဖို့ကတော့လိုအုံးမှာပါ 1982ခုနှစ်က self initiated attempts to change behavior ကောင်းစင်တဲ့လ ీల ာချက်မှာခုလိုတွေ့ရတယ်။2009ကာလရှောင်းချင်းရဲ့လ ీల ာချက်ဖြစ်တယ်။နှစ်တခုရှောင်းချင်းရဲ့လောက်ကြဲမယ်လို့သဘောထားကြသူတွေတဲက25ရာဂိုင်လုံးဟာ15%ရှောင်းပိုးလိုက် nabla ပြည့်စွတ်တက်ကြတာတွေ့ရတယ်။1989ခုနှစ်ရောက်တော့ဒီရာဂိုင်လုံးကတပတ်ပဲခံတော့တဲ့ ဆောင်ကြီးရေးကိုကြာကြာတောင့်မခံထိမထားနိုင်ကြတာဟာဒီခေတ်တည်းမှာတိတာလွန်နေပြီ။ချက်ချင်းရားလက်ကိုမျော့ကိုနေတဲ့အခါဖြစ်လာနိုင်တဲ့အစိုးမြင်အကျိုးဆက်တွေကိုအောက်ပါအတိုင်းတွေ့ရတဲ့တယ်။တင်ဖြက်လန်းကိုပဲလိုက်ချင်နေလိမ့်မယ်။တင်ရားလက်တွေလုံလောက်အောင်အမြန်မရရင်ကိစ္စတွေကိုတဘာဝမကြတဲ့အမှုအကျင့်တွေမှာတောက်လျှောက်အလော30လုံလို့တဲ့အသားကောင်ပေါ်ဝါးတဲ့ကြာသွားတတ်တယ်။ အကားစားမှာပြိုင်ဘက်တွေမြင်မြင်သားချင်းစိုးထက်လွန်နေရင်တော့မတုံးသည့်နဲ့တားမြင့်စီတွေတု ए, ံးလာတတ်တာဟာဒီဖြစ်လန်းလိုက်ခြင်းနဲ့အဆက်ကြောင့်ပါပဲ။တင်အနာကဲ့အအတွက်မပြင်းစင်ဖြစ်တော်ဘူး။ချက်ချင်းရကျင်တာကရေရှည်ရုပ်ပုံကားတွေမျှော့ကြည့်ရကိုဟန်တာနေတယ်။၂၀၁၄ခုနှစ်အငိမ့်စားယူရေးယုံကြည်ချက်တွေ၊ကွင်းစင်းနေတာချက်တွေမှာအမေရိကန်လူမျိုးတွေရဲ့36ရာနှုန်းကငွေစုဖို့ရင်းနှီးမြှုပ်နှံထားမှုမှာ ဒေါ်လာတစ်ထောင်ထက်ရောင်းနေနေကြကြောင်းတွေ့ရတယ်။လူတွေကအငိမ့်စားကာလအတွက်ငွေကြိုမြုပ်နယ်ထားရေးမလုံလို့ကြာတာစီးပွားရေးအတွက်ခြေမကိုက်ဘူးထင်ကြလို့ပါ။ဂျင်နုတ်တို့ရဲ့တည်ငါအတွင်းဂျေဆုဆက်ခံရခြင်းနဲ့ဆန္နာကစကားပြောနေပါတယ်။လူတွေကရေရှည်မြုပ်ထားရေးအတွက်ငွေတွေထုံမတုံးကြင်ကြဘူး။သူတို့ရဲ့ပတ်စံတွေကိုချက်ချင်းအကျိုးအမြတ်ပေါ့မဲ့ကိစ္စတွေမှာပဲသုံးလို့ကြာတယ်။ မာရွင်းနဲ့ဏီကုန်းချုပ်မှုစီတင့်ကိုရထားဘူးရမကြတဲ့မျောလင့်ချက်တွေကဆွဲခေါ်သွားစေနိုင်တယ်။ချစ်ချင်းရလက်တွေတင်မျောလင့်နေရင်တင့်ဏီကုန်းချုပ်တစ်ခုတိုးတက်ဖြစ်ထွန်းရေးအတွက်လုံလောက်တဲ့ရထားချက်တွေလုံလုံတရာဖြစ်လာတတ်တယ်။လက်တွေမှာတိကျတဲ့ရုပ်ပုံတစ်ခုရဖို့တင့်မှာလုံလုံလောက်လောက်အချိန်မပေးနိုင်ဘူး။အစိုးမြင်သွားပြီးမတက်မတာဖြစ်เสียရာစိတ်လှုပ်ရှားမှုတွေစီဥတီသွားတတ်တယ်။ တင်မြော်လင်နာတွေပြစ်မလာတဲ့အခါတင်စိတ်ပြက်လက်ပြက်ဖြစ်လာမယ်။တီးမခန်နိုင်ဖြစ်လာမယ်။ပြောလာမယ်။အဆိုးမြင်စိတ်လွှမ်းရှာမှုတွေတိုးလာရင်တင့်ရဲ့တိုးတက်မှုကလည်းနှေးကြသွားနိုင်တယ်။တင့်မှာအစအစအယံ့အအလုံးလက်လျှော့ဆွံ့လို့ပြစ်ချင်လာတယ်။တင့်ပန်းနိုင်တွေဖြည့်ဆည်းမဲ့အပြုတ်အမှုမျိုးတွေစီချိတ်ဆက်လာနိုင်တယ်။ယထာဘူလာမကြတဲ့မျှောကိုးချက်တွေကတင့်အပြုတ်အမှုကိုလှမ်းမို့သွားပြီးတင့်လူကျင်နေတဲ့ရာလေရာပိုးပုတ်ခတ်သွားမယ်။ အမမပုတ်တာကိုမြေမြန်ကြက်ချင်လို့ခဏခဏသွားလှန်ဖွင့်ကြည့်နေရင်ပာမုတ်ဖုန်နေတာကြက်ပါတော်မလားတင်အဖုံးဖွင့်လိုက်တိုင်းအပူရေပွင့်ထွက်လို့ပာမုတ်ကြက်ကြီးနှောင်းလေးပိုကျံ့ကြာသွားမှာပဲမြေမြန်ပြီးကျင်စိတ်ကတင်ရဲ့အပြူအမူတွေရဲ့ပြန်နှောက်ရက်ချင်းခံနေရတာကိုတင်ကိုယ်တိုင်းတော့တတိပြုမိမှမထင်ဘူးရှည်လျားတဲ့ခྱི་အကွာအဝေးကိုစောက်ချသွားပါ မာစီကချက်ချင်းရရလက်တွေမရနိုင်မင်းတစ်ချိန်လလက္ခဏာလိုက်မိတာနဲ့စိတ်ကူတာမှုကိုပဲပြောင်းလဲဇောက်ချလုပ်ကြည့်ဖို့ဆုံးဖြတ်လိုက်ပါတယ်။တခြားကိစ္စတွေလှောက်ရတာမောပန်းသွားလို့စိတ်ကူတာရေးပက်ပြန်လှည့်လာရခြင်းပါပဲ။တစိတပိုင်းလောက်မစွမပူကုတာယုံကလေးနဲ့တော့ဘာမှထူးမှမဟုတ်မှန်းသိပါရတယ်။ဒါကြောင့်အကျိုးလာတဲ့အထည်ဇောက်ချကုသွားဖို့ဆုံးဖြတ်ရတာပါ။ကုတာမှုပြီးဆုံးသွားမှပဲကိုကိုကိုတိုးတက်အောင်လုပ်ရည်ဆိုတာ ပဝါမှာတခြားသောပြောင်းလ <laughs> ဲမှုတွေလိုပဲချက်ချင်းလက်တလုံးအကျိုးမပေါ်ပဲရေကြီးကြမှာတိတိတသာအာဏိတင်ရှိလာရအောင်နားလေသွားတော့တယ်ယထာဘူရအကြတဲ့မျောလင့်ကြများဖန်တီရီတင်6လလုံးမှာဒေါ်လာ9000ရတဲ့ဝင်ငွေနဲ့ကျွေးဒေါ်လာ300ကိုမဆက်နိုင်ဘူးထို့အတူပဲ corporate လေကားကိုတက်ရမှာပထမတစ်နှစ်ထဲလှုပ်ယုံနေပဲမှာတိုးတက်နိုင်မှာလေ ရထာဘ er ူရကျတဲ့မြှော်လင့်ချက်တွေဖန်တီးခြင်းကတင့်ကိုခྱི་ရှည်အကွာအဝေးကိုကြော်ပြီးစွန့်အင်ပြေထိန်ထိန်စေပါれ။အောက်ပါတို့ကဘယ်ပန်းနိုင်ကိုမစိုးရထာဘူရကျတဲ့မြှော်လင့်ချက်တွေဖန်တီးဖို့မဟာပြူဟာတချို့ဖြစ်ကြတယ်။ဘလူခက်ခဲစွာပြောင်းလဲခေရတာကိုရှော့ပေါမခံမန်းပါနဲ့။ ပယ်နိုင်တစ်ခုရောက်ရေးအထုတ်ရတာအလိအထအစိုးတစ်ခုစွန့်ပစ်ဖို့ခက်ခဲစွာအထုတ်ရတာဆိုတဲ့ခက်ခက်ခဲခဲပြောင်းနေတာတွေကိုလေးနှက်စွာလက်ခံတင်ပါတယ်။တင်ပန်းတိုင်ရောက်ရေးမှာတိကျတဲ့အချိန်အကန့်အသက်ချထားတာကိုရှောင်ပါ။ရလက်တွေရတဲ့နေလို့ထင်တဲ့အခါခံမန်းကြီးအချိန်အကန့်အသက်တစ်ခုဖန်တီးဖို့ကိုဒီကိစ္စကကူညီနိုင်ပါတယ်။အချိန်ပေးရမှုအကန့်အသက်ကိုတိတိကျကျသတ်မှတ်ဖို့မလိုပါဘူး။ခံမန်းကြီးလောက်သာချရမှာပါ။ ဥပမာနေ okay ့စဉ်တရေစာအစာရေခဲမုန်တစ်ခုပဲစားဖို့ကြင်ရမှာနှည့်ရက်သားလိုတတ်ပြီးကိုယ့်ရဲ့မ낵စာကော်ဖီတစ်ခွက်တောက်ဖို့အကျင့်လုပ်ရတာဟာ၅လ6လကြာနိုင်တာပါပဲ။ဒါကြောင့်ပျော်ပြောင်းညင်သာစွာသတ်မှတ်ပါ။သင်ပွားတွေကိုလုံးမဲ့ရလက်တွေဘလောက်ကောင်းနေဆိုတဲ့အပေါ်မှာမိုင်မဲစွာမခံမဲမနိုင် ငါတကယ်လို့ပေါင်း20ကျချသွားရင်ငါဘဝရေရှူတောင်းနိုင်ကအများစွာပူကောင်းလာတယ်လို့တချို့ကစဉ်းစားတတ်တယ်ဒါပေမဲ့သူတို့ကိုအလေးချိန်တကယ်တမ်းကျလာတဲ့အခါသူတို့ထင်နေတဲ့စမ်းကြဲတဲ့ရလက်တွေပေါ်လာတာမတွေ့ရတော့ဘူးပူကဲစွာခံမနေတာကရလက်ကိုချက်ကားနေတဲ့အတွေ့တကယ်လက်တွေနဲ့စုံရတဲ့အခါစိတ်တက်ကြရစိတ်ပြန့်လက်ပြန့်ဖြစ်ရတော့တယ်တိုးတက်မှုဆိုတာအမြဲမပေါ်လွင်လာတာကိုအသိအမှတ်ပြုပါ ကျမစိတ်ကူးသားမှုတွေများစွာလုတ်ခဲ့ရမှာခလေးမိဘအौစုတွေ ਨੇ လုတ်ရတယ်မိဘတွေကမူဂျူတက်ခန့်နီးအွယ်ခလေးတွေရှိကြတယ်ခလေးပေါ့စလေးမြင့်အောင်ခလေးတွေပြပြီးကဲတဲ့စိုးတဲ့အလိုမကြတိုင်းကြဲကြဲလောင်လောင်ငိုယိုအဟစ်မိုက်မဲအယုတ်စိုးတဲ့လုတ်ရတွေလုတ်တက်ကြတယ်ခလေးတိုင်းကြောင်းပဲ့ပြင်ရေးအစီစဉ်နဲ့တစ်စိ့တစ်ပိုင်းအဖြစ်မိဘတွေကိုခလေးတွေကအလိုမကြလို့ မိုင်မဲတဲ့အမှုအရာတွေနဲ့ဆန်နှပြလာတဲ့အခါမှာသူတို့ကိုလိលျူရှူထားဖို့ညွှန်ကြားထားတယ်။မိဘတွေကပထမလိលျူရှူကြပေမဲ့ဒီလိုဥပိ္ပခာပြုထားတာဟာအလုံမဖြစ်ဘူးလို့မကြာခဏယုံကြည်လာကြတယ်။ဘာကြောင့်လဲမေတော့လိលျူရှူလိုက်တော့ခလေးဝါပိုးပြီးဆူဆူဝါဝါအော်ဟစ်လာကြုံတည်ရတယ်။တမိတွေကလည်းမြေကြီးပေါ်လဲပြီးတေးပေါချရင်တီးကွက်တွေခြိဆန့်ငိုယိုလို့ဆန်နှပြတတ်တယ်လို့ပြောတယ်။ အဖေအမေတို့ကသတို့တောင်နာကိုမပေးရင်အော်မြင့်အော်ရာထက်ပိုဆူဆူဝွားဝအော်တတ်ပြီး"သူတို့လိုတာရရင်တော့သူတို့အမှုအရာနူးညံ့သွားတတ်တယ်။"ကလေးတွေကနူးနူးညံ့ညံ့လှုပ်ရင်သူတို့လိုတာမရနိုင်နဲ့။ဆူဆူပူပူအော်ဟစ်မှရတတ်တယ်လို့မှတ်ထားကြရဲ။မိဘတွေကသူတို့ရဲ့ကလေးတွေပိုဆူဆူဝွားဝမပြုလို့ငူလာစေဖို့တိတိချာချာချွေးတိတ်ကြရရဲ။ဆက်ပြီးလိလိူမရှုတာတော်ဘူး။ ဒီလိုလက်しょအလိုလိုက်လို့အုတ်ထိတ်ပြေမှုမဟာဗူဟာကမတိရောက်ဘူးလို့ဆိုလို့ရမရောက်ပါဘူးမိပါအနေနဲ့ခလေးထင်ရတာချော့တက6တက်လဲ့ရဲရဲတဲ့သဘောရှိတာမို့ရှေ့နဲ့လန်းတိုးထားပြီးမှနောက်တလန်းပြန်ဆုတ်ပြီးတဲ့ဗူဟာရီနဲ့တွားရမှာပါတည့်ရဲ့ပြေပြင်းထင်းချောင်းကြီးခྱི་ရှည်ကြီးကိုတတိတရပြန်ကြည့်ရင်စုံရှုံရတာတွေကိုဗတ်ဆုံအမှတ်နဲ့ပြန်လည်အဖတ်ဆယ်ရမှာပါပဲ ငါဘလူတိုးတက်လာရဲဆိုတာအတိုင်းတာဖို့ရာအောက်ပါမိကွန်းတွေကိုကိုပါတာကိုပြန်မေးကြည့်ပါငါလှုပ်နေတာအလုပ်ဖြစ်ရဲ့လားလို့ငါဘလူသိနိုင်မှလဲခနက်ဥရက်တွေမြင်ရဖို့လက်တွေကြားတဲ့အချိန်ပောင်းကပါလဲဘယ်ရက်အမျိုးအစားတွေကိုတပတ်တလ6လနဲ့တစ်နှစ်အတွင်းမှာငါလက်တွေကြားကြာညှော်လင့်မြင်ရနိုင်မှလဲငါပန်းနိုင်စီတို့သွားရလမ်းကြောင်းပေါ်မှာငါရှိနေစဲပဲဆိုတာငါဘလူသိနိုင်မှလဲ ကျေနပ်အားရမှုနှောင့်နှေးရခြင်းကိုလေ့ကျင့်သွားပါကျေနပ်အားရမှုနှောင့်နှေးခြင်းကအချို့လူတွေအတွက်တခြားလူတွေထက်ပိုကောင်းနေရတဲ့အချက်ပါပဲဒါပေမဲ့တကယ်ဖြစ်နေရတာကလူတိုင်းလူလို့ဒ定ငါကျေနပ်မှုရဲ့ထောင်ချောက်ထဲကျရတဲ့တားကောင်တွေသာဖြစ်ကြရပါတယ်လက်တလုံးကျေနပ်မှုရခြင်းကရုပ်ပိုင်းဆိုင်ရာရည်ပည်နာများငွေရေးကြေးရေးပည်နာနဲ့စွဲလမ်းချက်တွေပါဝင်တဲ့ပြည်နာအထွေထွေပေါင်းစုံတို့ရဲ့အတဲ့နှလုံးဖြစ်နေတယ် จีนတ်မှုနှောင်နေရတာမှတော်နေတဲ့သူတွေတောင်မှဘဝရဲ့အချားနယ်ပယ်တွေမှာအားနည်းချက်တွေရှိနိုင်သေးတယ်။ဥပမာဒန်နီယယ်ရူဒီရူအီတိုင်ဂါရဲ့ပုံပြင်ဇာတ်လမ်းကစိတ်ဝင်စားဖွယ်ကောင်းလွန်းလို့သူ့အចောင်းရုပ်ရှင်ကားတော်1990ခုစောစောပိုင်းမှာရိုက်ခဲ့ကြသေးတယ်။ကလေး၁၄ယောက်မွေးချင်းတွေထဲမှာတက်တရယာမြောက်ကလေးဖြစ်ခဲ့တယ်။ တချိန်မှာノ क ガーデンရဲတိုက်ကိုသွားဖို့အိမ်မှာမဲ့ခဲ့တယ်။နှစ်နှစ်စူးစားပြီး1924ခုမှာノတာဒိန်အောင်းဝင်ခွင့်ရလိုက်တယ်။သူကအောင်းဘလုံးအတင်မှာပါခြင်းနေသေးတယ်။သူ့အရက်က9ပြ6လမ်းမှ165ပေါင်ပဲရှိတဲ့လူဖလန်လေးမှုအတင်သားဖြစ်ရေးလမ်းရှိဘူး။ဒိန်ကြောင့်ကအောင်းသားတွေရဲ့ခန္ဓာကိုယ်ကိုထဲမှာတဝဲပဲပါခွင့်ပေးလိုက်ပါတယ်။ ရူဒီဟာဘောလုံးအသိဝင်ဖြစ်ပြီးလေ့ကျင့်ခွင့်ရသွားပါတယ်။သူ့ရဲ့ဘောလုံးကိုဆွဲလန်းချက်ခင်မှုနဲ့အတူခက်ခဲစွာအပတ်တကုတ်ပင်ပန်ပန်းပန်းလေ့ကျင့်တာကိုနီးပြစရာနဲ့တခြားအသင်းသားတွေအားလုံးအထင်ကြီးလေးစားသွားကြတယ်။အထက်တန်း2ရလူနောက်ဆုံးပွဲကြမှာသူ့ကိုခံစစ်နောက်ခံလူအဖြစ်နောက်ဆုံးမိနစ်အနေငယ်ပဲလူစားဝင်အဖြစ်ကစားခွင့်ရလိုက်ပါတယ်။တကယ်ကိုပွဲပြီးဆုံးကတည်းကဝင်ကစားခွင့်ရလိုက်တာပါ။ သူအာအာမြင်မြင်နောက်ခံလူခြေစွမ်းပြနိုင်နေခဲ့ပါတယ်။ပွဲအပြီးနိုင်သွားလို့အတင်းသားတွေကသူ့ကိုဝိုင်းမြောက်ပြီးရူဒီရူဒီလို့ညားတမ်းပြီးတွင်ကိုပတ်ပြီးအောင်ပွဲခံခဲ့ကြပါတယ်။လက်တလုံးနိုင်လိမ့်မယ်လို့သူမမျှော်လင့်ပါဘူး။သူဟာတရင်ငါကြီးနှစ်မှုရဖို့ထောင်ချောက်ကိုရှောင်နိုင်ခဲ့တယ်။2011ခုနှစ်မှာသူလုံခြုံမှုဖလဲရေးကော်မရှင်ရဲ့လိမ့်လည်မှုနဲ့တရားစွဲဆိုခြင်းခံလိုက်ရတော့တယ်။ ပြေပုံကတော့သူကကုမ္ပဏီတစ်ခုထောင်ပြီးအာကစားသမားတွေအွဲ့ဖြော်ရီတစ်မျိုးကိုရူဒီလိုမှဲ့ပြီးရောင်းချတယ်။သူကကုမ္ပဏီကလုပ်ငန်းမြေမြအောင်မြင်ရတဲ့အတွက်စတော့ရှယ်ယာတွေဈေးတက်ချိန်မှာခြာရောင်းတယ်။သူကအပြည့်ရှိချောင်းဝန်ခံပေမဲ့အမှုပိပြက်အောင်ဒန်ဂျီဒေါ်လာ3သိန်းဆောင်လိုက်ရပါတယ်။ချမ်းသာဖို့ဖြက်လဲလိုက်တာဟာတစ်ချိန်လုံးလုံးလာဝရိယာရှိတယ်လို့နာမည်ကောင်းထွက်ခဲ့သူကို98နှစ်အကြာမှာ အလီအမြန်ချမ်းသာရေးလန်းလိုက်တဲ့အသားကောင်ပွားကိုကြားရောက်သွားစေခဲ့တယ်။လက်တလုံးချက်ချင်းရလက်တွေပေါ်ရေးစီကနေတင့်ကိုကာခဲ့သားမဲ့ဂျီနတ်မှုနှောက်နေရေမဟာပြူဟာတချို့ကိုအောက်ပါအတိုင်းတင်လိကျင်းနိုင်ပါတယ်။ဈေးနှုံးပေါ်မှာတင့်မျက်လုံးကိုဖွင့်ထားပါ။တင်ဆွလွချင်တဲ့အခါစိတ်แทးမောင်းတင့်နေစေပန်းနိုင်တွေကိုထိမ့်ထားပါ။တင့်ပန်းနိုင်ကိုဖန်တီးမှုပါတဲ့နီလန်းတွေနဲ့တဒိရာနေပါ။ တင်ပြီးမြောက်ချင်တာတွေကိုမှတ်စုတစ်ခုချရေးပြီးဉာဏ်မာကတ်ထားပါ။တင့်ပန်းတိုင်းကိုနေ့စဉ်တွေးမြင်နေရမယ်။တင့်ခရီးစဉ်တစ်လျှောက်မိုင်းတိုင်းတစ်ခုချင်းကိုအောင်းပွဲစဉ်ပါ။ပန်းနိုင်ကိုရောက်တဲ့အထိစောင့်မနေပါနဲ့။လမ်းတစ်လျှောက်မိုင်းတိုင်းတွေမှာရေတူဥတီချက်တွေပြီးမြောက်တဲ့အခါတိုင်းမှာအောင်းပွဲလေးတွေဆင်နွှဲပါ။သွေးဆောင်ချက်များခုခံဖို့စီမံကိန်းတစ်ခုဖန်တီးပါ။ လက်တလုံးဂျိနတ်မှုကိုစွန့်ပယ်ဖို့အခွင့်အလန်းတွေများစွာရှိပါတယ်။တင်ဘတ်ဂျက်အတိုင်းသုံးရေးကိုဆွေးဆောင်နှောက်ယှက်နေတဲ့အပူစိန်ခံဖြုံတီရေးမျိုးကိုတွန်းလှန်ပြရမယ်။တင်လမ်းကြောင်းကိုတွေ့ဖြီးစေမဲ့သွေးဆောင်ချက်တွေကိုအချိန်ယူပိတ်ကန်းဖယ်ရှားဖို့စီမံကိန်းတစ်ခုဖန်တီးပါ။ဖြည်းဖြည်းလျှောက်ပါ။တင်ပါပဲလို့လို့လက်တလုံးဂျိနတ်မှုကိုမျောလင့်နေရင်တော့ခြေကုံလက်ပန်းကျသွားမှာပဲ။ဖြည်းဖြည်းနဲ့မှန်မှန်လျှောက်လန်းသွားပါမှ တေအားထုတ်မှုတွေနီးစနစ်ကြကြနဲ့တင့်ပန်းနိုင်စီရောက်သွားမယ်ပြပြနဲ့မှန်မှန်ခြေလန်းတွေရဲ့တန်ပိုးကိုလိလာသွားရင်းနဲ့သီးခံအောင်ဤနိုင်မှုတွေရပြီးတင်လိုချင်တာမြင်မြန်ရယူရည်ထက်တည်ရေရှည်လန်းချောင်းမှန်ကူတာစိတ်ချသွားပါကြီးနက်မှုနှောက်နေပြီးမှတင်အားဖို့ကောင်းလာမယ်1996ခုမှာဂျိမ်းတိုင်ဆန်ရဲ့ခီးစအပ်တယ်မှာ သူရဲ့ဖုန်ဆုပ်ဆက်ကလီဆုပ်အားမရှိတော့လို့ပုတ်ကောင်းနဲ့ဖုန်ဆုပ်ဆက်ကိုတိဆောက်ရမှာ Central Views ဖန်ပြွန်ချောင်းရဲ့အားကိုထဲလိုက်တယ်အိမ်မတုံးတော့ဘူးလီဆုပ်တာနဲ့ဖုန်နေဆုပ်တာကိုလန်းခွဲထုတ်လိုက်တာပါပဲသူငါနှစ်လောက်ကြာအောင်ပုံစံတစ်ခုပြီးတစ်ခုထုတ်လို့စမ်းတက်ခေတာပုံစံပေါင်း5000ကျော်သွားပြီးမှစိတ်ကျနေတော့စရာနောက်ဆုံးထုတ်ကုန်ကိုရတာပါ ဖုန်ဆုပ်ဆက်ပုံသစ်ထင်တော်မယ်လို့သူဆုံးဖြတ်ပြီးကလေးကဒီပန်းနိုင်းရောက်ဖို့ခရီး गा ရှိတော့မယ်လို့တီးခဲ့ပါဗါး။သူခုနှစ်နှစ်လသူထုတ်ကုန်ကိုလိုက်ဆင်ယူဖို့စိတ်ဝင်စားတဲ့သူထုတ်လုံရေးတမားကိုရှားခဲ့တယ်။မွေ့တွေ့တဲ့အစုံသူကိုယ်ပိုင်းထုတ်လုံရေးစက်ရုံတစ်ခုတည်ဆောက်တယ်။သူ့ရဲ့ပထမဆုံးဖုန်ဆုပ်ဆက်အစ်စ်ကို1933ခုမှာစရောင်းနေ။သူ့ရဲ့ဒီအကြံစီစားစိတ်ကူးမီလို့74နှစ်ကြာတော့မှထုတ်လုံရောက်ချပြတဲ့။ အခုတော့ဗြိတိန်မှာဒိုင်ဆန်ရဲ့ဖုန်စုပ်စက်ကအကြီးဆုံးရောင်းရတဲ့စက်ဖြစ်လာပါပြီ။နှစ်ထောင်နှစ်ခုမှာဗြိတိန်အင်ရှင်မှ၄ရောက်တယောက်ကဒီစက်တုံးနေပါတယ်။ဂျိမ်းဒိုင်ဆန်ဟာအောင်မြင်တဲ့စီးပွားရေးလုပ်ငန်းကိုနိုင်ကျ ня ကျင်းရလိမ့်မယ်လို့မျှော်လင့်ခဲ့ရင်သူ့ဒါကိုဆွတ်လွတ်ပြစ်ခဲ့မှာကြာလာရမယ်။တီးခံမှုနဲ့ဈေးလုံလာကစကားပြောသွားတယ်။စေစုနှစ်၃ခုကြာကမှသူ့ဖုန်စုပ်စက်ကိုစရောင်းတာပါ။ နိုင်ငံပေါင်း24နိုင်ငံအနှံ့ရောင်းချရပြီးကုမ္ပဏီတခုလည်းတီထောင်နိုင်လို့နှစ်စဉ်ထုတ်ကုန်တွေဒေါ်လာ၁၀ဘီလီယံပိုရောင်းချနိုင်နေတယ်။ဂျီနတ်မှုနှောင်နှေးခြင်းရဲ့အကျိုးတရားတွေကိုသုတေသနသမားတွေကအောက်ပါအတိုင်းပြောပြကြပါတယ်။အောင်မြင်မှုတွေနိမိတ်ဖတ်တဲ့အခါတိုင်းကိုယ့်ကိုယ်ကိုစီကံချထားခြင်းက IQ ထက်ပိုအရေးကြီးပါတယ်။ကောလိပ်ကျောင်းသားတွေရဲ့ကိုယ့်ကိုယ်ကိုထိန်းချုပ်မှုကပုံမြင့်တဲ့ကိုယ့်ကိုယ်ကိုတံမိုးထားမှု အမတ်တွေမြင်လာမှုစားတောက်စည်းကမ်းပြတ်မှုနဲ့မူရစ်ဆေးသုံးမှုတွေရောနှဲလာမှုတို့နဲ့အပြန့်အလ àn ဆက်ဆက်နေကြတယ်။ဂျီနတ်မှုနှောင်းနီးခန်းနိုင်စွမ်းကစိတ်ချမှုနဲ့စိုးရင်ကြောက်ကြမှုနှုံထားတွေနှေးကြလာမှုတွေနဲ့ဖော်စည်းထားတယ်။ကိုကူကိုထိန်ချုံမှုမြင့်တဲ့ကြလေးတွေကကြီးလာတဲ့အခါဆိပ်ပိုင်း၊ရုပ်ပိုင်း၊စိတ်မာရေးပြည်တနာတွေနှေးလာမယ်။ပစ္စည်းအလွဲသုံးစားမှုနှေးလာမယ်။ရာဇဝိတ္ကျူးလွန်ခြင်းစိတ်တွေနှေးလာမယ်။ ငွေရေးရေးလုံချုံမှုတော့မြင်မလာတတ်ပါတယ်။စိတ်တနာဖြစ်ရှင်ရင်း ਨੇ တွေ့နေကြထောင်ချောင်များ။သင်ဘဝရဲ့내ပဲအချို့မှာလက်တွေ့ကြတဲ့မျှောလင့်ချက်တွေဖန်တီးဖို့လွဲတာတွေရှိနိုင်ပါတယ်။ကောလိပ်ကျောင်းကိုပြန်ပြီးပညာရေးခရီးဆက်ဖို့ကိုအလုတ်လုတ်ပတ်ဆက်ရှာမပြတ်ပဲဖန်တီးနိုင်စရာရှိလာတယ်။ဒါမှမဟုတ်အငိမ့်စားယူရေးအတွက်ငွေကြိုတင်ရင်းနှီးမြှုပ်နှံစုဆောင်းသွားရေးကို နောက်အနှစ်30နဲ့တိုးပွားသွားပြီဆိုတာသိနာလျင်လောက်သွားနိုင်ပါသေးတယ်။တင့်ဘဝမှာအချိန်မဆောင်နိုင်မဲချက်ချင်းဖြစ်ချင်တာတွေလည်းရှိမှာပါ။ပူကောင်းမှုနဲ့လက်ထက်ရည်ကိုမဆောင်ချင်တာ။တင့်ကြိုက်လုံးနဲ့အစားအသောက်တစ်မျိုးကိုမစွန့်ပယ်ချင်တာတွေဖြစ်နိုင်ပါသေးတယ်။တင့်ဘဝရဲ့네ပဲတွေမှာတင့်တိုးတက်ခြင်းနဲ့ဖြည်းဖြည်းနဲ့မှန်မှန်တိုးတက်မှုလိုအပ်တဲ့တင့်ရဲ့ကျွမ်းကျင်မှုတွေတိုးတက်ဖို့မဟာဗျူဟာတွေရှာဖွေဖို့အာရုံစိုက်သွားပါ အကူအညီရနိုင်တာရီတင့်ပန်းနိုင်ရောက်ရီဘလောက်ကြမယ်ဘလုတ်ခက်ခဲနိုင်မဲဆိုတာနဲ့ပတ်သက်တဲ့လက်တွေကြကြမြိုလင်းချက်တွေဖန်ပြီးသွားရီတင့်တိုတက်မှုကိုတိုက်တာဖို့တီးကြတဲ့နီလန်းတွေရှာရီတင့်ခရီးစဉ်တစ်လျှောက်မိုင်းတိုင်းတစ်ခုချင်းမှာအောင်းပွဲဆင်သွားရီအစိုးမြင်ခန်းစားချက်တွေကိုစံမာတဲ့နီလန်းတွေနဲ့ကံ့တွယ်ထိန်ချုပ်သွားရီ သွေးဆောင်ပြားရောင်ချက်တွေကိုတင်ခုကံဖို့ကူညီမဲ့စီမံကိန်းတစ်ခုတိုးတက်လို့စားပါ၏ရေရှိခီးအကွာအဝေးအထက်တင့်ကိုတင်ခြေလန်းလန်း၏အကူအညီမရနိုင်တာရီဒတင်းကရလက်တွေရဖို့တင်မြော်လိနေချင်းအရာကိစ္စတွေကိုကောင်းကောင်းတိုးတက်မလာဘူးလို့တင်ယားထားမီရင်တင်တိုးတက်အောင်မလုပ်လို့တော့ချင်းခီးစုံတဲ့တိုင်းအောင်ဝဲစင်ဖို့ဆောင်နေချင်း သိပ်အပြမှုတွေအကျိုးသက်ရောက်စေတဲ့တင့်ရဲ့ထိတ်ထိတ်ပြပြဖြစ်မှုနဲ့ဒီမက္ခန်နိုင်မှုတွေကိုခွင့်ပြုထားခြင်းသွေးဆောင်မှုပုံစံတွေတွန်းနှံ့မှုစိတ်တကူလုံလုံလောက်လောက်ရှိခြင်းပန်းတိုင်ရောက်ရေးမှာခက်ခဲတဲ့အလုပ်တွေရှောင်ဖို့ဖြက်လမ်းတွေရှာကြည့်ခြင်းဏီကုန်းချောက်စိတ်သက်ခွန်အားထိန်ထိန်ကြီးတင့်အဆွမ်းအစတွေပြေဝစေဖို့တင့်ပဝရဲမဟာပြူဟာတွေပေါင်းစည်းရေးလှုပ်သားရမယ် ရဲ့ရုပ်ပိုင်းခွန်အားကောင်းရေးတွေလောက်ဖို့ရှိသလိုစိတ်ပိုင်းခွန်အားထိမ့်သိမ့်ဖို့လည်းလိုပါတယ်တူတက်ရည်အတွက်အမြဲတမ်းအခမ်းအနများစွာရှိပါတယ်တကယ်လို့သင်စိတ်ဓာတ်ခွန်အားကြွက်သားတွေမထိန်သိမ့်နိုင်ဘူးဆိုရင်ဒီကြွက်သားတွေကသွေးမလျှောက်တော့လို့လျော့ပါပျက်စီးသွားကြမှာပဲဘသူမှတော့အမှားတွေနဲ့မကင်းနိုင်ကြပါနေဆူမင်္ဂလာမရှိတဲ့ရက်တွေလည်းကြုံရတတ်တာပါပဲ တင်ရဲ့အကောင်းဆုံးတွေရဖို့တင်စိတ်လှုပ်ရှားတဲ့အခါတွေလည်းရှိတတ်တယ်။မမှန်ကန်တဲ့အတွေးတွေယုံကြည်မိတဲ့အခါတွေလည်းရှိတတ်တယ်။ထုံလို့မှုမကြတဲ့အပြုတ်အမှုတွေ၊ကုကူကိုဖျက်ဆီးတဲ့အပြုတ်အမှုတွေနဲ့ချိန်ဆမိတဲ့အခါတွေလည်းရှိတတ်တယ်။ဒါပေမဲ့ဒီလိုအချိန်တွေနှေးသွားလို့တင်တက်တဲ့ကြောက်ကြောက်အလောလောနိုင်နိုင်ရရင်စိတ်ခွန်အားတွေတိုးလာမှာပါပဲ။တင်ကိုတင်နှီးပြပါ ပဲနီးပြဆေးရမစို့ပူကောင်းစေတဲ့တင့်ကိုထောက်ပံ့ရင်းနဲ့အကြံဉာဏ်တွေပေါက်ဆက်ပေးတတ်ကြတယ်။တင့်ကိုတင်လဲနီးပြဆေးရကိုလို့ပဲခုညီပါ။တင့်အင်အားတွေတိဆောက်ကိုတင်လုံနိုင်တာရိရှာပါ။တင့်ကိုတင်ပူကောင်းစေရင်တိုးတက်စင်ခေါ်နိုင်မဲ့네ပဲတွေကိုခွဲခြားတတ်မှာပါ။တင်ပဲတော့မှပြေဝါဆင်းလုံချောမှာမဟုတ်တာကိုနားလေထားရင်တိုးတက်ရေးအခွင့်အလမ်းတွေဖန်တီးသွားပါ။ တနေကိုနည်းနည်းချင်းစီအောက်ပါခြေလန်းတွေအတိုင်းလှောက်ဆောင်ပါ။တင့်အပြူအမူတွေကိုစောင့်ချက်သွားပါ။စိတ်ခွန်အားတိဆောက်ဖို့တင့်ရည်အာထုပ်ချက်တွေကိုဖျက်စည်းနေတဲ့တင့်ရည်အပြူအမူတွေကိုစောင့်ချက်သွားပါ။ဥပမာအမားတွေထက်ကြောလုံမိတာမျိုးပြောင်းလဲရမှာကြောက်လန့်နေတာမျိုးပထမအချိန်ကြောက်ဆုံးတာနဲ့စွန့်လွတ်လျှော့လိုက်တာမျိုးပေါ့။တင့်စိတ်လှောက်ရှားမှုတွေကိုလှုံထုံပြင်လိုက်ပါ။တင့်ကိုတင့်တနာတဲ့စိတ် အရေးဆုံးလို့ရမှာရိကြောက်တဲ့စိကဘာကြီးကတင့်အပေါ်ကျေးဇူးဆက်တဲ့နယ်လို့ဘဝင်မြင့်နေတဲ့စိတကူတော်နေရမှာကြောက်တဲ့စိလူတိုင်းကိုစိတ်ကျေနပ်အောင်လှုပ်ချနေတဲ့စိတွေကိုပြင်ဆင်လိုက်ပါတင့်ရဲ့အဆွမ်းအစအတွေမပြေဝါရအောင်နောက်ပြန်ဆွဲနေတဲ့ခန်းစားချက်ပုံစံမျိုးတွေခွင့်ပြုမထားပါနဲ့တင့်ကန်းစားမှုကြောင်းကြည့်ရင်တော့တင့်တွေးပုံပြုမှုပုံတွေကိုအရင်ပြောင်းရမှာပါတင့်အတွေ့များအကြောင်းစဉ်းစားပါ တဲ့အတွေးတွေကိုတံပိုးဖြတ်ဖို့စွန်းအင်းတွေအထုံမှုတွေပုတ်ပုတ်တတလှုပ်ရပါပါဒါပေမဲ့အကောင်းမြန်လွန်အားကြီးအစိုးမြင်နာတွေချဲကားလွန်နာတွေကတော့တင့်ရဲခန်းစားချက်ပြုတ်မှုချက်တွေကိုလှမ်းမုံနေပြီးတင့်ရဲစိတ်ခွန်အားရှာပုံတော့ကိုဝင်နှောက်ရှแหนနေနိုင်တယ်လှုပ်ရဲလန်းချောင်းကိုမဆုံးဖြတ်မီတင့်အတွေးတွေကလက်တွေကြမကြာဆိုတာစစ်ဆေးရမယ်ဒါမှသာတင့်အတွက်အကောင်းဆုံးဆုံးဖြတ်ချက်တွေချနိုင်မယ် တင်ကိုနောက်ပြန်ဆွဲနေတဲ့အတွေ့တွေနဲ့ယုံကြည်မှုတွေကိုခွဲခြားတတ်မှတ်သွားပါလက်တလုံးရလက်တွေမြှောက်နေတာအတိတ်မှာပဲအခြေချနေခြင်းသာတင်မထိန်ချုပ်နိုင်တာတွေအပေါ်စွမ်းအင်ပါဝါတွေဖြုံတီးတာတွေကိုစွန့်ပယ်သွားပါတင်စိတ်ခွန်အားတွေတိဆောက်ဖို့ဘဝနေမှုစတိုင်တစ်ခုဖန်တီးတိဆောက်ဖို့လိုတယ်တင်ကိုတင်ရုပ်ပိုင်းအရာခရုမဆ ਾਇ ရင်စိတ်ခွန်အားတိဆောက်ရည်လည်းမဖြစ်နိုင်တော့ဘူး အောင်မြင်မှုကိုတင်ချမှတ်သွားနိုင်ပေပဝင်းကျင်တစ်ခုဖန်တီးဖို့ခြေလန်းတွေစိတ်ချလက်ချလှမ်းသွားပါ။တင့်ပတ်ဝင်းကျင်မှာထောက်ကူပေးမဲ့မိ쇠ဟောင်းနေပက်လေဝိုင်းနေတဲ့အခါတင့်လိုတဲ့အကူအညီတွေတောင်းခံပါ။တစ်ခါတည်းရင်သူတို့ပေးတဲ့တဲလွန်စာတွေမဟာပြူဟာတွေကတင့်ကိုအကူအညီရစေနိုင်ပါ रे ။သူတို့စီကမရမအသက်မွေးသမားတွေရဲ့အကူအညီကိုတောင်းခံပါ။အခြားသူတွေကိုသူတို့ဘဝပြောင်းလဲဖို့တင့်တွံ့အမပေးနိုင်တာရှင်းပါ रे ။ သူတို့စိတ်ခုအားမကောင်းရအကောင်းလားလို့ညည်းညူမနေပါနဲ့သူတို့အားကြရကြမျက်စံပြမော်ဒယ်တယောက်ကိုကိုယ်တိုင်းဖြစ်လာရေးကိုစောက်ချလို့ပါတင့်ရဲ့ခလေးတွေကိုလည်းစိတ်ခုအားတိုးအောင်လုပ်နေတွေတင် जा ပြေးပါတင့်ရဲ့အကောင်းဆုံးဖြစ်အောင်တင့်အလုတ်ကိုအားထုတ်ယူနိုင်သွားယင်တင့်ခလေးအပါဝင်တင့်ပတ်ဝန်းကျင်ကလူတွေအလုံးလဲတည်ဌာမှီလာကြမယ်